Hello ကျွန်တော်ဒီနေ့ကတော့ကျွန်တော်ရဲ့မေပြောကနောင်တော်ကြီးနဲ့မြို့ရှောင်းလန်းမဆိုင်နေမှာပါတယ်ပန်းဝါမှာကျွန်တော်တို့နေ့လည်သာသွားဆွဲမှာဖြစ်ပါတယ်ကိုယ်ရီရဲ့နောက်မှာကျွန်တော်တို့နောင်တော်ကြီးပါပါတယ်နောင်တော်ကြီး3ယောက်ပါမယ်ပုံမှာတော့ကိုဟက်တဲ့ရဲ့ကိုချိုရဲ့ဆရာကြီးတို့ကလည်းလုံးဝမိုးအုံနဲ့မိုက်တယ်ဒီမှာပန်းဝါရောက်နေပါပြီမင်္ဂလာပါကိုကြီးတို့ပန်းဝါစီဘီယာနဲ့စားတော့ဆိုင်ဒါလေကျွန်တော်တို့ဆွဲမယ်ဝိတ်မင်္ဂလာပါကိုကြီးမင်္ဂလာပါတွေ့ရကြပြီသားပါတယ်ခုနောက်နေ့စုံမယ်တော့လမ်းကြောက်မယ်အေးလေရှောက်မယ်မနေ့ကဘာလို့မရှောက်လဲမနေ့မကြောက်ဖြစ်တယ်ကြောက်မယ်လေကြောက်နေရတော့ချက်ချင်းပြီးရတယ်တက်တာခဏလေးမနေ့ကကိုကြီးမေမို့လူတော့စုံနေပြီကိုကြီးမေမို့ဝိတ်မင်္ဂလာပါဆောင်းလို့ရတော့ဘူးနော်ဒါတော့ West 2ဖြစ်ပါတယ်တော့ West 2အကိတ်ကြီးအဝက်ခြေတော့လားလက်ဦးနော်ပေါင်လားဒါကတော့ fit တန်တုံးလေးဒါကတော့မုံညင်းနဲ့ဝတ်သားလေး3လက်သားနဲ့ပပလေးပြီးတော့ပေါင်းတာဒါကချက်ကုန်းပါမိုက်နေပြီဒါလေသူပေါ်ထားမယ်နော်ဟာပါပြီးတော့တိုင်းမှာထိမ့်မှာရတယ်ဝေးသေးလို့သပွဲတို့ခေါ်မယ်ထိန်းကုန်မထိန်းတာဥပပါသပွဲတို့ခေါ်မယ်ကြည့်သူကိုမြိုက်ချက်ငယ်သူကိုမြိုက်ထားဟုတ်မယ် West 2နဲ့ကြိုင်ပြီလားကြိုင်ပြီ West 2လေးနဲ့ West 2ကအကောင်းဆုံးပဲဒီ West 2နဲ့အကောင်းဆုံးစကားကောင်းလို့ပါပဲဒီလေးစားမေးသားသူလိုက်ဘူးစားနေရအောင်ရိုင်းနေငါ့ဝေလလေးစားအောင်ရိုက်ပေးမယ်ငါ့ဝေကျန်ရရိုင်းမယ်ဟာဒီတောက်လိုက်လေအေးဟာဘိုးခုလာတိုင်းသမီးရစားနော်ဒီစီပါကိုဘော်ရိုင်းစီဘာမှမနဲ့အင်းဘာမှဟင်းမပါရစားဒီလိုလိုက်ပါခေါ်ပါလေခေါ်ပါလေအဆင်ပြေလားပါတယ်အကုန်ပါတယ်ကိုဟုတ်လားပါတယ်လေစကားပြောတာပဲမပါငါပြောတော့မပါဘူးလည်းပြောတတ်မှာမဟုတ်ဟိုဒီနေ့ဝါရီပဲonly ဝါရီဒါဘာမှအကန့်မရှိဘူးအဲ့လို only ဝါရီအဲ့လိုတွေပါနည်းပါဟမ်လက်ပုံရိုက်တာတော့လွန်လာပြီဟမ်ဝေးစားကောင်းလားလို့စားကောင်းတယ်ကောင်းတယ်ဟုတ်တယ်ပြီးတော့ဒီလိုပဲလုပ်ရတော့အဲ့ဘုံတော့တေချာတင်ပေးတာထိတ်ကောင်းပါစိတ်မကောင်းဘူးမတော်ဘူးလိုက်တိုင်းမှာအဲ့လိုပဲတော်ပြီးစောက်ပြောရတယ်ခင်ဗျာဟုတ်တယ်ဆိုတော့ဟယ်လိုစားလို့တော့လည်းပြီးသွားပြီလုံးဝလည်းစားလို့ကောင်းတယ်နောက်ထပ်လည်းအကူကြီးနောင်တော်ကြီးတွေဒီလိုဒီထက်မှကကျွေးမနေပါလေလို့ဆုတောင်းပေးလိုက်ပါတယ်နောက်ထပ်ကျွန်တော်ရဲ့ vlog တွေ organic guitar channel မှာလည်းလုံးဝအမိုက်တွေတင်ပေးတော့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ organic guitar YouTube channel account လေးကိုလည်း subscribe လုပ်ထားပေးကြဖို့မမေ့ကြပါနဲ့ဗျအားလုံးပဲကျေးဇူးတင်ပါတယ်